องเอ็มิงลาบ้าดีนี่อะโรจีจีฟุตบอลฟีมีแชมเปี้ยนลีกบ่เนาะนัทธานนั่นเซนนี่ต่อโชว์ซีดีพี่บาร์เลยดีนี่ซีซั่นโฮสต์ลูกไปมาเราจันโอชิมินายมาดีนี่มาจันโออินไวท์ลูกดาราเราตีนเจสมีอาแมชชอนเลวีอ๋อเนี่ยตีนเชวีอาแมคคินแดนเนี่ยตีนรูสไทม์ว่ามีดิซิแมมีดิซิพิวเอพี่บาร์เลยจันโอพระมาตรงมีจินาเราตีนเจสมีบ่เนาะเต็นเจสมีมาดูเลชี่เต็นเอชินีเต็นน่าอีด้วยบ่เนาะเปล่าชีเลยอะไรยังต้องเปลี่ยนไปบ่ครับนี่มาเราเต็นมาบ่เนาะแล้วเราจะกระจายมาสักชั่วยาวชีบ่เนาะเต็นนี่ดาเราแม็กกี้พิจารณาเต็นเชอรี่บ่เนาะเต็นเชอรี่อ่ะบ่นี่มาเราทีมลีดาก็เราว่าแม่สุวีบ่เนาะทีมเมมเบอร์นี่เนี่ยก็เราสุสุบ่าวสักชั่วยาวชีอ่ะบ่เนาะโอเคเต็นก้องสองเต็นก้องสองก็เราแม่สุวีบ่အဲ့ဆိုရင် team rose diamond ပေါ့နော် team rose diamond မှာတော့ခေါင်းဆောင်ကတော့မဆက်စိမ်ပဲပေါ့နော်အာ leader အနေနဲ့ဆိုလို့ရှိရင်တော့မတင်ဆိုင်အောင်အာအောက်က member အနေနဲ့ဆိုလို့ရှိရင်တော့18ယောက်ရှိပါတယ်ဟုတ်ပါပြီကဲအဲ့တော့ကို team rose diamond ပေါ့နော်အဲ team rose diamond ကဒီပြိုင်ပွဲမှာအနိုင်ရအောင်ပေါ့နော်အသင်းကိုဘယ်လိုမျိုးပြင်ဆင်ထားလဲပြီးလို့ရှိလို့ရှိရင်အားရကျင်းနေမှုအစဉ်တန်းအောင်ဘယ်လောက်ရှိလဲပေါ့နော်မနေ့ကတော့ဒီမှာပါတဲ့လူတွေကိုတော့အခုမှမြင်မှုတာပေါ့မြင်မှုတဲ့လူတွေရှိရဲ့မြင်မှုတဲ့လူတွေရှိရဲ့ဒါပေမဲ့အခုမနေ့က training လုပ်တယ် training လုပ်တဲ့အချိန်ဒီမှာတော့သူတို့ဘယ်သူကကန်နိုင်လဲဘယ်သူကမကန်နိုင်ဘူးအဲ့လိုမျိုးတွေတော့မြင်ရတယ်မကန်နိုင်တဲ့လူကိုဘယ်လိုမျိုးလေးကူညီပေးမယ်ဆိုတဲ့ဟာတွေကိုပြောပြပေးရတယ်ပြီးတော့လို့ရှိရင်တစ်ဖက်အဲ့လိုမျိုးပေါ့နော်ဒီတချို့လူတွေဆိုလို့ရှိရင်ဘောလုံးအဲ့လိုမျိုးမကန်လုံးဝမကန်မှုတဲ့လူတွေလည်းရှိရဲ့အဲ့လိုမျိုးဆိုလို့ရှိရင်သူတို့ကတော့အဲ့ training မှာတော့တိတိကျကျလေးဘယ်လိုမျိုးဆင်ပြောင်းဆိုတာတော့ပြောပြပေးထားပါတယ်အားရကျင်တဲ့မှုရောကိုအသိန်းပေါ့အားရကျင်တဲ့မှုရောဘယ်လောက်ရှိအားရကျင်တဲ့မှုအနည်းနဲ့ဆိုလို့ရှိရင်တော့လောလောဆယ်တာတော့80လောက်တော့ရှိပါတယ်ဒီပေါ့ပြိုင်ပွဲကြီးကလည်းစတင်လို့မှာဆိုတော့အားရကျင်တဲ့မှုနည်းနည်းချင်းစီတော့တောင်းပါပေါ့အဲ့တော့တင်းချယ်ရီပေါ့နော်တင်းချယ်ရီရောအသိန်းကိုဘယ်လိုပြင်ဆင်ထားလဲပြီးလို့ရှိလို့ရှိရင်ကိုအသိန်းရဲ့အားရကျင်တဲ့မှုအချင်းပေါ့နော်ဘယ်လောက်ရှိအော်ဟိုပါပေါ့နော်အဲမနေ့ကဆိုလို့ရှိရင်တော့ညီမတို့ကို team 3 team လုံးသွားပြီး training ဆင်းကြရပေါ့နော်အဲ့ခါကျမှတော့ဒီ Rihanna ပြောခဲ့သလိုမျိုးပဲကိုယ့်ရဲ့ဒီ team member တွေကိုမြင်ရတာပေါ့နော်အဲတေချာမြင်ရတယ်ဒါပေမဲ့အဲ့ခါဒီညီမတို့ကို team ရဲ့အခြေအနေကိုအဲ့ချိန်မှာသိရတော့ညီမတို့ကလူကောင်အားဖြစ်ဆိုလို့ရှိရင်လည်းဟိုကြီးရဲ့လူတွေလည်းပါတယ်တီးရဲ့လူတွေလည်းပါတယ်တီးရဲ့ဆိုလို့ရှိရင်သူ့ရဲ့ဟိုအားကကြတွက်လက်မှုရှိရပေါ့နော်လူကောင်တီးရဲ့လူတွေဆိုရင်လူကောင်ကြီးရဲ့လူဆိုရင်တာကြခွန်အားရှိရပေါ့နော်အဲ့လိုမျိုးနည်းနည်း balance လည်းဖြစ်နေတယ်ပြီးတော့ညီမတို့ဒီဘသူကတော့ဟိုတချို့ကလည်းဘောလုံးကန်တက်တဲ့ experience လေးနည်းနည်းရှိရတချို့ကြတော့လုံးဝမရှိဘူးပေါ့နော်အဲ့ဒီအချိန်မှာလည်းဘယ်သူ့ကိုတော့ဘယ်နာလေးမှာထားပြီးဘယ်လိုလေးကစားမယ်ဆိုရဲဟာလေးတော့နည်းနည်းလေးတော့ဟိုတိလာကြရပေါ့နော်တိုင်ပင်ဖြစ်ကြရတယ်အဲ team အခြေအနေရဟိုပေါ့ကိုယ့်ရဲ့ team ကိုတော့အဲယုံကြည်မှုတော့ရှိပါတယ်မနေ့ကညီမတို့ training ဆင်းကြီးရောတော်တော်လေးလည်းဖိပြီးတော့ကစားနိုင်တယ်ဆိုတော့လေအခြေအနေလေးကတော့ကောင်းတယ်လို့ပြောလို့ရပါတယ်ရှင် team ပေါ်မှာတော့အဲ 95% လောက်ထိ confident ရှိပါတယ်ရှင်ဟုတ်ကောင်းပါပြီအဲအဲ့တော့တင်းဂျက်စမင်ပေါ့နော်တင်းဂျက်စမင်ရောကိုအတင်းကိုဘယ်လိုမျိုးပြင်ဆင်ထားလဲပေါ့နော်ပြီးလို့ရှိရင်အတင်းကိုအတင်းပေါ်မှာဘယ်လောက်အားရကျင်းနေမှုရှိနေလဲပေါ့နော်ဟုတ်ဟာပြင်ဆင်တာလည်းပတ်သက်ပြီးပေါ့နော်မနေ့ကတင်းသုံးခုလုံးညီမတို့ဒီတန်လန့်ပုံမှာပေါ့နော်ညီမတို့ training နေဆင်းနေ training ဆင်းတဲ့အချိန်မှာပေါ့နော်သုံးတင်းလုံးပတ်ပြီးတော့ကန်ကြည့်ရပေါ့နှစ်သင်းစီကန်ကြည့်ရခွဲကန်ကြည့်ရအချိန်မှာအချို့ဆိုတော့ဘယ်လိုပြောရမလဲဟာလူကောင်သေးပေမဲ့လည်း short တော့လို့မရအောင်အရန်သွက်တာတွေအရန်ကန်နိုင်တာရှိရပေါ့နော်အဲအဲ့လိုပြီးတော့ဟိုလူညီမတို့တင်းမှာဆိုလို့ရှိရင်အခုလောလောဆယ်ပေါ့နော်ဘယ်လိုပြောဘသူကဂိုးကီပါလုံနိုင်လဲပေါ့နော်အချို့ဆိုလို့ရှိရင်ဘယ်လိုပြောဘောလုံးမှာကန်အောင်အာတန်တာရှိတယ်အချို့တွေကကန်တာဘယ်လိုပြောတအားမတန်တဲ့လူကြတော့ဘယ်လိုပြောထိုက်ကန်ဟိုက်လို့ဘယ်လိုပြောတိတ်ပြောဟိုကဘယ်လိုပြောမတင်တော်ဘူးပေါ့နော်အဲ့လိုကြရင်ဘယ်လိုပြောဂိုးကီပါထားဖို့အတွက်ပေါ့နော်အဲ့လိုညီမတို့ကဘယ်လိုပြောအခုဖြီးတောင်းထားနေပါပြီဘသူကိုဂိုးကီပါထားရမလဲဘသူကတော့ကန်နိုင်လဲဆိုတော့ line add တွေထွက်နေပြီပေါ့ line add တွေထွက်နေပြီပေါ့အဲ့လိုပြောဟုတ်ဟိုပါပေါ့နော်ကျန်းတဲ့နှစ်သင်းနဲ့အဲ့လိုခြေဆမ်းပြီးကန်ကြည့်တဲ့အချိန်မှာကျတော့အဲ့လိုပေါ့ဘယ်ဟာတွေပြင်ဆင်ရမလဲပေါ့ဘသူကတော့ပို့ပြီးတော့ပေါ့နော်ပို့ပြီးအာယုံဆိုက်ရမလဲပေါ့နော်ဟုတ်အဲ့လိုမျိုးတွေတည်ထားတယ်ပေါ့နော်ဟုတ်ကိုအတင်းပေါ်အားရကျင်တဲ့မှုချင်းရောဘယ်လောက်လောက်ရှိလဲအတင်းပေါ်အားရကျင်တဲ့မှုဆိုတာကပေါ့နော်ယုံကြည်ချက်ပေါ့နော်ယုံကြည်တာ 100% ယုံကြည်မှုရှိရဲ့ပြီးတော့ညီမတို့အတင်းမှာဆိုလို့ရှိရင်အမတွေက physically ရော mentally ရော support လုံးဝပေးနိုင်တယ်ပေါ့နော်ပြောပြောမယ်မခင်ဟီတို့မဆန္နာတို့မဆုဝေတို့အကုန်လုံးပေါ့နော်အကုန်လုံးဟိုအဖြစ်နိုင်တယ်ပေးနိုင်တယ်ပေါ့နော် support ပေးနိုင်တယ်ကောင်းပါပြီအဲ့တော့နောက်ထပ်မိကွန်းပေါ့နော်နောက်ထပ်ကကြတော့တင်းဂျက်စမင်ပေါ့နော်
ดินเจสมีอะไรประมาณตรงวิเวมารอมาแก่อะไรบ้างเนาะวิดูจะมาสักแก่ยามบ้างเนาะสักแก่ยามเป็นตัวถ้าเป็นแม่วูเลชิเฉยเนี่ยพี่ไอ้แม่ตีนิวบ้างเนาะพี่ไอ้แม่ตีนิวอุบลเอาที่เกะแค่ท่าเลยบลูมิวลีลาท่าเลยบ้างเนาะพี่ดูชิลูชิบลูมิวสเตรจีเนี่ยอันนั้นแก่มาเลยบ้างเนาะดีละเลยสุราลีบลูบิวมันแต่พี่ที่นั่นด้วยลูกแก่จีมาดีอ่ะบ้างเนาะมันเนี่ยเทรนนิ่งมาสโลชิเนาะนี่มาคุณอาบยาแก่ตัวเว้ยประตูบลูบิวมันดีเดียบประตูว่าเรื่องนี้เลยอาตานี่อ่ะบ้างกว่าตู่บลูบลูบิวมันบลูจูดาบิวกาบาเออกาบาเล่าไหนอะไรบ้างเนาะกูไม่ไปยาวกูไม่ไปยาวบ้างเนาะอธิการพี่ว่ามันเนี่ยเทรนนิ่งมาสโลชิเนี่ยมาเราเป็นอะไรกันนะรู้ว่าเราสันติจันทร์อะไรแบบชีดเลยบลูเนี่ยอยากมีการอะไรบ้างเนาะเราเบื่อเราชีดเลยพี่เซน่าพี่เซน่าแบบแต่ไม่ได้ไม่ใจไม่ยอมอ่ะจีมาบ่เนาะไอ้ว่าเออเฟจีโรกูชาเป็นปยาโรบ่ใจไม่ยอมโรบ่ใจไม่ยอมอ่ะจีจ๋าบ่อ๋อก้าวมาพี่ก้าวมาอะแล้วตีนเชอรี่บ่เนาะตีนเชอรี่อ่ะก็เปลี่ยนแปลงอะเทนนี่โหบลูมิวลีลาทาเลยเออกูเปลี่ยนแปลงโหบลูมิวอเลทูมเลยบ่เนาะเออไอ้โหลมิวบลูมิวสเตรจีเนี่ยอเลทูมมาเลยบ่เนาะเออไอ้โหลมิวเนาะอนาอยู่มาเลยบ่ဒီဟာတော့ဟိုပါဘောနော်အမျိုးသမီးဘောလုံးပဲဖြစ်တဲ့အခါကြတော့ဘောနော်အမများတော့အပြင်မိန်းကလေးတွေကဘောလုံးအားကစားနေတော့တော်တော်လေးအလံဝေးရလို့ပြောလို့ရရယ်ဘောနော်အလံဝေးကြတော့ဟိုဘယ်လိုပြောမလဲတော်တော်လေးရောအခုကြည့်လိုက်တဲ့အခါမှာ team တွေအကုန်လုံးရဲ့ဒီ members တွေအကုန်လုံးကဟို passion ရှိတယ်ဘောနော်ဒီဘောမှာရုံးကတတ်မှတ်လို့လုပ်ပေးရလို့ဒါပွဲတစ်ခုအနေနဲ့ဝင်ကစားကြတာမဟုတ်ဘူးဒါ activity တစ်ခုအနေနဲ့ကိုယ်တိုင်ကလည်းပါဝင်ခြင်းစိတ်အပြည့်နဲ့ဝင်ပြီးကစားကြတယ်ဘောနော်ကစားတဲ့အချိန်လေးတွေချိုးဟာလေးကြည့်လိုက်တော့ဟိုတော်တော်လေးကိုကန်တက်တဲ့သူတွေလည်းပါတယ်ဘောနော်အဲ့ဒီအနေနဲ့ညီမတို့ကသူတို့ဆိုလို့ရှိရင်ဘယ်လိုမျိုးလေးပြန်ထိန်းပြီးကစားရမလဲဘောနော်ဟုတ်ပြီးတော့ညီမတို့ဒီအခုအဓိကတွေ့ရတာ main clip ဘောလုံးပဲဖြစ်တော့ဘောလုံးနောက်ကို main clip ကြအကုန်ပြေးလိုက်ကြဘောလုံးကန်ကြတာမဟုတ်ဘောလုံးရဟိုဘက်လိမ့်သွားသူအကုန်လုံးဟိုဘောနဲ့အဲ့နောက်ကိုပြေးလိုက်ကြတာပေါ့နော်အဲ့ဒီပုံမှာအဲ့လိုမျိုးအလေးအကျင့်လေးဖြစ်နေရဲ့ဟာကိုဘယ်လိုမျိုးလေးပြင်ပြီးရောဘယ်လိုမျိုးကိုကပွဲဟို strategy လေးနဲ့သုံးလဲဆိုတာလေးတော့ဟိုချမှတ်ထားလေးရှိရပေါ့နော်ဒါကတော့ဟိုပွဲစဉ်ဒီမှာပဲဆက်ပြီးကြည့်ပေးကြပါလို့ဟုတ်ကောင်းပါပြီအဲ့တော့တင်း rose diamond ပေါ့နော်တင်း rose diamond ကရောပြန်မဲ့အသင်းတွေကိုဘယ်လိုမျိုးလေ့လာထားလဲပေါ့နော်အာကိုအတင်းကိုဘယ်လိုမျိုး strategy နဲ့အနိုင်ယူမှာလဲပေါ့ပြီးတော့တင်း rose diamond နဲ့တင်းအာ cherry ကကျတော့ဒီစနေနေ့ပေါ့နော်စနေနေ့မှာစပြီးတော့ week 1မှာပဲစပြီးတော့တွေ့တော့မှာပေါ့နော်အဲ့တော့ပြန်ဘက်အတင်းကိုလို့အနိုင်ယူမှာလဲပေါ့ပြန်ဘက်အတင်းကိုကြီးရဲ့အချိန်ကျတော့လောလောဆယ်ကိုရီအတင်းမှာရှိရဲ့သူရဲ့အရွယ်အဆောက်ဝင်ကြည့်ရတယ်အရွယ်အဆောက်ကြည့်တော့ကိုရီအတင်းကကိုရီလိုတိတိလေးတွေကအရန်များတိတိလေးတွေကအရန်များတယ်ဒါပေမဲ့ဟိုပြေးနိုင်ကြတယ်ပြေးနိုင်ကြတယ်ဒါအဲ့လိုပြေးနိုင်ကြတော့သူတို့အများသောအဖြစ်လူကောင်ကြီးတဲ့လူတွေကိုအများသောအဖြစ်တင်မလားကိုရီတိတိလေးတွေကိုကာဝယ်ဖို့တော့လောလောဆယ်ရတာလေအကုန်လုံးလည်းပြောတာတယ်အဓိကတိတိလေးတွေကိုကာဝယ်ပေးနိုင်မှာတိတိလေးတွေကကန်နိုင်မှာကွာအဲ့တော့တခြားလူကိုကြည့်လိုက်ရှင်လို့ရှင်တစ်ဖက်လူတွေကကိုရီထက်နှစ်ဆလောက်ရှိတယ်အဲ့လိုဆိုတော့နှစ်ဆလောက်ရှိတော့အဲ့လူတွေကိုအများသောအဖြစ်နည်းနည်းရှာအဲ့လူတွေစီကအရင်မလူပဲနဲ့နည်းနည်းရှောင်ပြီးလူကောင်ကြီးရဲ့လူတွေနဲ့အဲ့လိုမျိုးညှတာအောင်ပေါ့အဲ့လိုမျိုးကစားဖို့လုပ်တာကောင်းပါပြီအဲ့တော့တင်းချယ်ရီကိုတင်းချယ်ရီပေါ့နော်ဒီပြိုင်ပွဲအတွင်းထဲမှာအမြင့်ဆုံးမျော်မှန်းချက်ပေါ့နော်ကိုအတင်းကဘယ်အဆင့်အထိလောက်ရောက်သွားမယ်လို့မျော်လင့်လဲပေါ့နော်အမြင့်ဆုံးမျော်မှန်းချက်ဆိုရင်တော့ချန်ပီယံဖြစ်ရမှာပေါ့နော်ဒါကတော့ team line ကတော့မျော်လင့်ကြရပဲပေါ့နော်ဟုတ်အဲချန်ပီယံဖြစ်ဖို့အထိတော့မျော်မှန်းထားပါတယ်အဲ့တော့ညီမတို့ကလည်းလို့ပြမယ်ဘောလုံးကိုဝါသနာပါလို့ကန်တက်လို့ဆိုတာမျိုးထပ်ပေါ့နော်အကုန်လုံးဒါတစ်စီးတစ်လုံးနဲ့လောက်ကမယ်ဘောလုံးဆိုတာကတယောက်တည်းထူးချွန်နေလို့လည်းမရဘူးပေါ့နော်အဲ့လိုဘောလုံးအားကစားရဲ့အဓိက personal message ကလည်းစီလုံးမြင့်ဒီခွန်အားဆိုတဲ့ပုံစံမျိုးနဲ့ပေါ့နော်အဲ့လိုမျိုးအားရင်းနေနဲ့ပဲဆက်ပြီးတော့ champion ဖြစ်တည်တည်ရောတန်းနိုင်မယ်လို့ယုံကြည်ပါတယ်အဲတကယ်လို့ပေါ့နော်စူဖလာရခဲ့လို့ရှိလို့ရှိရင်ဘယ်လိုမျိုးအောင်ဝဲခံမလဲအသေးအနေနဲ့ဘယ်လိုမျိုးအောင်ဝဲခံပါလဲပေါ့ဟုတ်ကဲ့စူဖလာရခဲ့လို့ရှိရင်ဆိုတာကကြတော့စူပလာကတော့ခုထိတော့မမြင်ဘူးသေးဘူးเนาะအဲစုကလည်းဘာစုပေးမှလဲဆိုတာနည်းနည်းလေး question လေးတွေကရှိနေတဲ့အခါကျတော့ဘယ်လောက်ထိပျော်ရမလဲဆိုတာညီမတို့ကနည်းနည်းစဉ်းစားရအောင်ပါပေါ့เนาะတကယ်လို့ဘာပဲဖြစ်ပါပါအနိုင်ရရဆိုတော့လူအလုံးကတော့ပျော်ကြမှာပဲ 100% ပျော်ကြမှာပဲ celebration တွေလုပ်ကြမှာပဲဒါဟိုကိုတယောက်တည်းရတဲ့ဟာလည်းမဟုတ်ဘူးပေါ့เนาะအကုန်လုံးစုပေါင်းပြီးရတဲ့ခွန်အားတွေလို့ဆိုတော့အဲပျော်ရမှာပါဟုတ်ပါဘူးအကြီးပျော်ရမယ်လို့လည်းမျှော်မှန်းထားပါတယ်ဟုတ်ပါပြီချန်ပီယံဖြစ်ပါစေလို့ဆုတောင်းပေးပါတယ်ပေါ့နော်ဒီချယ်ရီပေါ့နော်အဲတော့ကိုတင်း rose diamond ပေါ့နော်အဲတင်း rose diamond ကရောဒီချန်ပီယံလိဂိုင်ပွဲကြီးထဲမှာပေါ့နော်ကိုရဲ့အမြင့်ဆုံးမျှော်မှန်းချက်ကပါလေပြီးလို့ရှိလို့ရှိရင်တကယ်လို့ဒီချန်ပီယံဖလားကြီးကိုရသွားပြီဆိုလို့ရှိရင်ဘယ်လိုမျိုးအောင်ပွဲခံရမှာလဲ
เมียส่งมามันจะการเราต้องเดินมาเราดูดูไปลายอะไรที่เราจะจินจาราไปเลยทำไมโอ้รู้ไหมไม่อยากเกี่ยวโซลูชันเอามาคนเราโอ้เซนดีดีไปบ่เนาะอกงเนาะเซนดีดีที่อ่ะแม้จ๋าลาแกรู้สิเนี่ยอกงเนาะเปียวมาဖြစ်တဲ့အတွက်ဒီကအခုပျော်ရမ်းကစားဖြစ်တဲ့အတွက်အလိုအกงเนาะပျော်ပျော်ရွှေရွှေမဲအလိုဖလားရလို့ရှိရင်လည်းပျော်ပျော်ရွှေရွှေမဲအกงเนาะနေရမယ်အဲ့လိုရသွားပြီးဒီလိုအောင်ပွဲခံရတော့မယ်ဆိုလို့ရှိရင်လည်းတမလားတတင်းလုံးကအခုမှအกงเนาะသိကြတာဖြစ်တဲ့အတွက်ဒီတကယ်လို့ဖလားဖလားမရလောက်ဆိုရင်တော့မှတခြားတပတ်မှလူတွေနဲ့ပို့ပြီးတော့ရင်းနှီးမှုရသွားတယ်အဲ့ဒီဟာကတော့လုံးဝအမြတ်ပဲတချို့လူတွေဆိုအစ်စ်တွေအများကြီးပါတယ်အစ်စ်တွေအများကြီးပါတာဖြစ်တဲ့အတွက်တချို့လူတွေဆိုမသိအောင်မသိဘူးနာမည်တော့မှပွဲရောက်မှလိုက်ပြီးတော့နာမည်လိုက်ကြည့်နေရတူရှိရဲအဲ့တော့ဖလားရသည်ဖြစ်စေမရသည်ဖြစ်စေဒီမှာလုံးဝဟိုအကျိုးအမြတ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့အကုန်လုံးနဲ့ရင်းနှီးရတယ်အဲ့ဒါအာဖလားရတယ်ဆိုလို့ရှိရင်တော့ဘလို့စုရတယ်စုပုံမှုတည်ပြီးတော့မင်းကလေးတွေပဲဖြစ်တဲ့အတွက်ပွဲတပွဲတော့တည်တယ်လို့ပြောပါတော့နော်အဲ့တော့တခုတက်ရှိပါကောမဒီဝင်ရောမပါဘူးပါတော့ဗျဒါမှနည်းနည်းတော့နည်းမယ်ဟုတ်ပါပြီတင်းရိုးစတိုင်းမို့ပေါ့နော်အဲစူပလာရပါသေးလို့ဆူတောင်းပေးပါတယ်ပေါ့နော်အဲအဲ့တော့အခုနောက်ဆုံးမေးရမှာတင်းဂျက်စမင်ပေါ့နော်တင်းဂျက်စမင်ရောဒီပြိုင်ပွဲကြီးပေါ့မှာအမြင့်ဆုံးမျှော်မှန်းချက်ကပါလေပေါ့နော်ပြီးလို့စူပလာရခဲ့လို့ရှိလို့ရှိရင်ဘယ်လိုမျိုးအောင်ပွဲခံပါလေပေါ့နော်แชมเปี้ยนลีกဆိုတော့တော့แชมเปี้ยนဖြစ်ဖို့ကတော့အမြင့်ဆုံးမြောက်နှမ်းချက်ပေါ့เนาะဒါပေမဲ့အားကစားဆိုတာကျမ်းမာဖို့ကလားရှင်ပြိုင်ဖို့ကအဓိကပဲလေတက်လား3တင်းလုံးပေါ့เนาะခုနအမရီယန်ကပြောခဲ့သလိုပဲပေါ့เนาะတယောက်နဲ့တယောက်ပို့ပြီးတော့ရှင်းနီးလာမယ်အခုဆိုလို့ရှိရင်အထူးသဖြင့်မတိသေးတဲ့ကိုပြောမယ်လုပ်ငန်းကတော့ပေါ့เนาะကိုယ်နဲ့မရင်းနီးသေးတဲ့ညီမတွေအမိုင်ကကိုတိမရတယ်ဘယ်လိုပေါင်းတဲ့ဆက်ဆံရေးနဲ့ပဲပို့ပြီးခြေပြောင်းသွားတယ်ပေါ့เนาะပြီးတော့ပြိုင်ဖို့အဓိကပဲပေါ့နော်အဓိကခန္ဓာကိုယ်ကျန်းမာဖို့နဲ့ရှင်ပြိုင်ဖို့ကအဓိကပဲဒီသုံးသင်းလုံးကဘယ်သူကပဲချန်ပီယံဖြစ်သွားဒါတသင်းရဲ့ချန်ပီယံဖြစ်မှာကျန်တဲ့နှစ်သင်းကဝမ်းသာပေးရမယ်ပြောရမယ်ပေါ့နော်ဘာဖြစ်ဖြစ်တသင်းဆိုရအောင်ကျန်တဲ့နှစ်သင်းကတော့ပြောကြရတာပဲအကုန်လုံးပြောရတာပဲဟုတ်ဟုတ်ပါပြီအဲ့တော့တင်းရင်ဂျက်စမင်လည်းစူပလာကြီးရပါစေလို့ဆုတောင်းပေးပါတယ်ပေါ့နော်ကျေးဇူးပါအဲ့တော့ဒီနေ့ကတော့ကျွန်တော်တို့female football champion league ပေါ့နော် GDG ရဲ့female football champion league 2022ရဲ့တော်ရှိုးအစီအစဉ်ဒီမှာပဲပြီးပါပြီအားလုံးကိုကျေးဇူးတင်ပါတယ်